မင်္ဂလာပါဂီတအကြောင်းတွေဆွေးနွေးသုံးသပ်တဲ့ channel လေးကကြိုဆိုပါရစေ။ကိုကျက်တဲ့တခြင်းအကြောင်းလေးတွေပြောမယ်။ကိုဖန်တီးထားတဲ့တခြင်းတွေရှိနေတဲ့ကြိုကြားကြိုကြားလေးတွေတင်ပြမယ်ဆိုပြီးဟိုစိတ်ကူးနဲ့လှုပ်ထားတဲ့ channel လေးပေါ့နော်။ဂီတပညာနဲ့ပတ်သက်တဲ့တည်ဥထားတာလေး၊ကြားဥထားတာလေးလည်းဝင်ပြမယ်ပေါ့။အဲ့တော့မြည်စမ်းကြည့်ပြီးသိတော့လည်းမစိုးလာပါဘူးဆိုရင် channel လေးကို like, share နဲ့ subscribe လေးလုပ်သားပေးပါဦးနော်။ဒီတစ်ခေါက်တော့တက်တောင်တက်တာနဲ့ယုံကြည်မှုရှိတဲ့ခြင်းတွေဆိုနိုင်ဖို့ vocal range အကြောင်းလေးပြောချင်ပါတယ်အဲ့တော့ပထမဆုံးစပြောမယ် soprano တို့မိမတဲ့အမျိုးသမီးရဲ့အမြင့်ဆုံးအတန်ပုံမှန် soprano တို့က C3 ကနေ C60 တောင်ရှိတယ်ဟိုအနိုင်ဆုံးနဲ့အမြင့်ဆုံးအဆိုတန်တွေကိုကြည့်တဲ့အခါမှာတော့တချို့ soprano တွေကလေ B3 ကနေ G60 ချဲ့နိုင်တာတွေ့တယ် C3 မဟုတ်ဘူးသူက B3 ထိဆင်းပြီးတော့ C6 လည်းမဟုတ်ဘူး G6 ဆိုပြီးတော့အဲ့လိုမျိုးချဲ့နိုင်တဲ့ဆိုဘရန်ဒိုတွေလည်းရှိတယ်ချစ်ချာပါပါနံပါတ်1ကတော့မက်ဆိုဆိုဘရန်ဒိုဟောမက်ဆိုဆိုဘရန်ဒိုကတော့မျိုးသမီးတွေအလဲလက်တန်းစားပေါ့ middle range အတန်မျိုးပါပဲမျိုးသမီးတော်များများအဲ့ဒီအတန်ထဲမှာပါကြတယ်ဆိုတော့လေ့လာကြည့်လိုက်အဲ့ထဲဝင်နေတယ်ပုံမှန်မက်ဆိုဆိုဘရန်ဒိုမှာ E3 ကနေ E5 တော့ range တခုရှိတယ်တချို့ဆိုနိုင်တဲ့မက်ဆိုဆိုဘရန်ဒိုတမားတွေ G3 ကနေ C60 တောင်ရှိတယ်အဲ့တော့ခုနပြောလို့ C6 ဆိုတော့ကလေပုံမှန်ဆိုဘရန်ဒိုရဲ့အတန်လေနော်အဲ့ပုံမှန်ဆိုဘရန်ဒိုအတန်အတန်တော့ကိုသူကမက်ဆိုဆိုဘရန်ဒိုကရောက်သွားအောင်စုံနေတာလေးတွေရှိတယ်။နောက် L2 ပေါ့ Contra L2 လို့လည်းခေါ်တယ်ပေါ့။သူကတော့မိန်းမတွေအတွက်အနေဆုံးအတန်ပဲ။ Lowest Female Voice Type ပေါ့သူက။အပုံမှန်ရှိတဲ့သူ L2 ကလေသူက F3 ကနေ F5 တို့အကွာအဝေးရှိတယ်။တချို့ကတော့အနေဆုံးနဲ့အမြင့်ဆုံးတွေကို D3 ကနေ A5 တို့ချဲ့နိုင်ချဲ့ဆုံနိုင်တယ်။ဒါပေမဲ့ Contra L2 စစ်စစ်ဆုံနိုင်တဲ့မျိုးသမီးတော်တော်ရှားတယ်။အဲ့တော့မျိုးသမီးကိစ္စပြီးသွားပြီသူတို့အရင်ပြောတာသူတို့ကအမြင့်တန်နေနေရာယူထားကြတာဟုတ်တဘာဝလေနော်တဘာဝဆိုတာဒီလိုဒီအတန်ကျိုးတွေကလေဒီအတက်ကြီးလာနေများရှိလားသူသမီးယောက်ျားတွေမှာရှိတယ်မိန်းမတွေကြတော့သူအတက်ကြီးလာမယောက်ျားလုံးအတန်ကျိုးတွေရှိမလားအတန်ကျိုးကခလေးတော့လို့တူနေခလေးတွေလည်းတူယောက်ျားဖြစ်မိန်းမဖြစ်အဲ့တော့အတန်ကျိုးတူတဲ့သူကဘာဖြစ်လဲဆိုတော့အမြင့်တန်နေကောင်းကောင်းစုံနိုင်တယ်အတန်ကျိုးတွေရှိတဲ့အခါကျတော့အမြင့်တန်မရဘဲအနိမ့်တန်တွေမှာကောင်းကောင်းစုံနိုင်တယ်အဲ့တော့လူတယောက်ကအမျက်နှာတွေတအားဆုံနိုင်ပြီးအနိမ့်နှံမဆုံနိုင်တော့အမျက်နှံဆုံနိုင်လိုက်တာဆိုပြီးအထင်ကြီးနေစရာအကြောင်းမရှိဘူး။သူ့မိုးရပါအတန်ကျိုးတူနေလို့ပြောရရင်အတန်ကျိုးကလူကြီးတယောက်လိုဖြစ်မလား။ဟာအနိမ့်နှံနေဆိုတော့လူတယောက်ကလည်းအမျက်နှံလည်းမရဘူး။အဲ့ဘဲတွေကဘာညာလဲတော်တော်တော့ထင်မသေးနဲ့အနိမ့်နှံဆိုတော့အတန်ကျိုးရှိနေလို့ဒါပေမဲ့လူတယောက်ကအဲ့ဒါကိုတေချာလေ့ကျင့်ထင်ကြောက်ပြီးတော့မှအမျက်နှံကိုအနိမ့်နှံကိုရအောင်လုပ်တယ်ဆိုရင်တော့အဲ့ဒါဆိုတော့ဒါအရေးချင်းရှိလို့သူ့တဘာဝကအတန်ကျိုးလေးတူနေရတယ်ပဲအမျက်နှာတွေရနေတဲ့အတွက်ကိုဟိုတော့အထင်ကြီးလို့မရဘူးဒါသူ့တိုင်းသူဖြစ်နေတာကြီးသူ့ရဲ့အာထုတ်မှုမပါလားဆိုတော့သူ့ရဲ့အာထုတ်မှုကြောင့်အမျက်နှာကိုအနိမ့်နှံကိုရအောင်လေ့ကျင့်လာပြီးချက်လာအဲ့လိုလူတွေကိုအထင်ကြီးရမှာအဲကြောင့်အမျက်နှာတွေကြီးပဲဆိုနိုင်တဲ့လူတွေအမျက်နှာဆိုနိုင်တယ်ဆိုပြီးတော့အထင်မကြီးနဲ့အနိမ့်နှံပဲဆိုလို့လူအတန်လည်းနိမ့်လိုက်တာဆိုပြီးအထင်သွားမသိနဲ့သူ့တဘာဝတိုင်းဖြစ်နေတာဒါကြီးကအဲတဘာဝကိုကြုံလွန်နိုင်ပါလားနော်အဲ့တော့အခုဟိုမျိုးသားတန်သွားကြမှာမျိုးသားကတော့အမြင့်ဆုံးတန်ဌာနာလို့ခေါ်တယ်။ဌာနာဆိုတော့မျိုးသားအတန်အုပ်စုမှာအမြင့်ဆုံး voice type ပဲ vocal type ပဲ။အဲ့တော့ပုံမှန်ဌာနာသမားတဲ့က C3 ရနေ C5 တိဆိုကြရတယ်။ဒီတဲ့နှိမ့်ပြီးဆိုနိုင်တဲ့ဒီတဲ့မြင့်ပြီးဆိုနိုင်တဲ့အစိုးဌာနာသမားတွေရှိသေးတယ်။အဲ့မျိုးသားတွေကတော့ B2 ကနေ F5 ကိုချဲ့ပြီးဆိုနိုင်တယ်။ဆိုတော့ဟိုနောက်ပြီးတော့ baritone ပေါ့နံပါတ် 5လို့ပြောရလည်းရတယ်။အာဥစားဒီ type 6ခုမှာနံပါတ် 5 baritone ကမျိုးသားတွေရဲ့အလေအလက်တန်းစားအတန်မျိုးပဲမျိုးသားတော်တော်များများအဲ့အတန်ရှိကြတယ်။ဒါပုံမှန်ဒီ baritone ကနေ G2 ကနေ G40 တို့ range ရှိတယ်။ဆိုတော့ဒီတက်နှိမ့်ပြီးဆိုနိုင်ဒီတက်မြင့်ပြီးဆိုနိုင်တဲ့ baritone သမားတွေလည်းရှိတယ်။နည်းနည်းဟို baritone နဲ့မှပို့ပြီးတော့ဆိုနိုင်တဲ့သူပေါ့နော်။သူကဘယ်လောက်ရှိလဲဆိုတော့ F2 ကနေ C5 တိတို့ကချဲ့ဆိုနိုင်တယ်။ခါကြလို့ရှိရင်အတန်မျိုးစားတွေခွဲရတာနည်းနည်းတော့ဒီဘာဖြစ်တာပါနော်။ဥမာဆိုကိုဆိုရတဲ့ခြင်းတစ်ခုရှိတယ်။ဒဇပြင်ဆိုတော့မနော်အဲ့ဒီခြင်းကရေတော့ကဒဇပြင်ညဆိုပြီးနာမည်ပေးတယ်။နောက်ဟိုအဆိုရှင်တယောက်ကဟိုအဲ့နာမည်တူမျိုးနဲ့ခြင်းတစ်ခုထွက်လာတွေ့တော့ကိုကညယူဖြတ်ချလိုက်ပြီးဒဇပြင်ဆိုပြီးလုပ်တယ်။ကိုရေတော့ကတော့တော်တော်ကြာတယ်။ခြင်းကဟိုငငယ်တော့ကရေးတာတော်တော်ငငယ်တော့ကရေးတာ။ဘာလို့ခြင်းရေးတာလဲ။ကိုခြင်းနေစရေးတာက
ဟို17နှစ်တာလောက်ကတချင်းစရည်ရဒါပေမဲ့အဲ့တချင်းတွေဒီသူများကိုချပြရရလောက်အောင်အဆင်မပြေဘူးဒါပေမဲ့ဟိုကိုရန်ကျောင်းသားအရွယ်ပေါ့နော်14နှစ်တာရွယ်မှာလုတ်ထားတဲ့တချင်းတွေကတော့သူများကိုချပြရဲတယ်ပေါ့နော်အဲ့တော့အဲ့တချင်းကတော့နှင်းတော်ထဲမှာဆိုတဲ့တချင်းတော့ဆက်မိပြပါမယ်ဆိုတော့ဒါတော့ပြောချင်တာကလေအဲ့ရေးတတ်တဲ့တချင်းကလေဟိုတော်တော်ငယ်ငယ်တော့ရေးတတ်တဲ့အဲ့ဒီဒစားပြဆိုတဲ့တချင်းဆိုလို့ရှိလို့ချင်းလေဟိုရေးတာတော့ကြာပြီတော့နောက်ပိုင်းမှဆိုပြတာပါဆိုတော့ဘယ်လောက်ထိဆိုလဲဆိုတော့သူကအမြင့်တောင် C5 တိဆိုတာအဲအနိမ့်တန်ကြတော့သူက B flat 2တိဆိုတာအဲ့တော့အခုငါးတန်တာလားငါး C5 တိဆိုတာပဲဆိုတော့မဟုတ်ငါအဲ့လိုဟိုဆိုတော့ပြီးတော့တန်တာသမားကလေ B2 တိတော့ဆင်းနိုင်တယ်အခုကိုဆိုတော့ B flat 2တိဆင်းတာပဲ B2 တိဆင်းနိုင်တယ် F5 တိလည်းချက်ဆွနေဆိုတော့ငါတန်တာသမားများလားဆိုပြီးတော့ကိုတန်တာအုပ်စုလည်းတော့ထင်မိပြန်အောင်ဒါကြလို့ရှိရင်ဒါဟိုအစိုးပညာရှင်တယောက်အနေနဲ့ကျွမ်းကျင်မရှိသေးရင်ရောထွေးလောက်ပြောတာပါနော်။နောက်ဒါမှမဟုတ်ငါဘယ်တိုးဆိုတဲ့မောင်မြပါမလား။ဘယ်တိုးနေရသူကဟိုဘယ်လိုပြောရမလဲ။ F2 ကနေ C5 တိချက်ဆိုနိုင်လို့ပြောတယ်။အေးငါကဆိုတာ C5 ကိုဆိုတာလား။အမြင့်ဆုံးက။ဒါပေမဲ့အနေကြတော့လေ B flat 2ဖြစ်နေတယ်။နော်ဆိုတော့အဲ့လိုလေးတော့ဒါကကြတော့ဆုံးဖြတ်ခက်တက်ပါတယ်ဟိုတကယ်ကျွမ်းကျင်တဲ့အစိုးပညာကိုလေစနေကြလေ့ကျင့်တင်ကြားထားတဲ့သူတွေဟိုသူများကိုပြန်တင်နေအောင်လည်းလေ့လာထားတဲ့သူတွေကတော့ဒါဒီလူကဒါတန်တာပါဟောမဟုတ်ပါဘူးတန်တာမဟုတ်ပါဘူးဒါဗရီတုံးပါတာသူတို့ကတော့ခွဲကြတာပေါ့နော်ဒါကိုတို့ကတော့ပညာရှင်တွေပို့ဝါသနာရှင်တွေဆိုတော့ခက်ခဲမဟုတ်ဘူးနောက်ပြီးတော့ base တော့အုပ်စု6ခုထဲမှာအနေဆုံး base အဲ့ base တန်ကတော့အမျိုးသားတွေရဲ့အနေဆုံးအတန်ပုံမှန် base တန်တကွာ E2 ကနေ E4 တိအကွာပဲရှိတယ်အနေဆုံးစင်းဆိုနိုင်တဲ့အမြင်ဆုံးတက်ဆိုနိုင်တဲ့ base tan က C2 ကနေ G4 အထိရှိတယ်။ဒါပေမဲ့ဟိုတော်တော်ကြီးနှိမ့်ဆိုနိုင်တဲ့ base အဆိုရှင်တော်တော်ကြီးရှားတယ်။ဘာလို့ဆို base ဆိုတော့ဟောရှားနေတာလीဒီတက်စင်းရမယ်ဆိုရင်တော်တော်ရှားတာ။သူတို့အတန်တွေကအရင်ထူးကြတယ်။နောက်ပြီးတော့ဒီတချင်းတပုတ်လုထတာရှိရယ်။ရုပ်ရှင်တချင်းရုပ်ရှင်တွေမှာပါတဲ့တချင်းပေါ့။အဲ့တချင်းကတော့နာမည်ဖော်ပြခြင်းလည်းမခံရဘူး။ဟိုလူမြတ်ကြီးရတာမရတာဒီပိုင်းတော့အစရရပတ်စံလူချင်းလို့ပြလဲတာမဟုတ်ဘူးလေအစားရရပါတယ်ဆိုပြီးသူကပြေးမှမပြောမယ်လေရတယ်ရေးမကြည့်ဘူးဇကားနဲ့လိုက်တယ်ဆိုလို့ရှိရင်တော့ဟိုတမိုင်းကြောင်းနဲ့ဆိုင်တယ်ကိုတိုင်းပြည်နဲ့ဆိုင်တယ်မလို့ဆိုပြေးလိုက်တာအဲ့တချင်းကနာမည်ဖော်ပြမခံရဘူးအဲ့တချင်းမှဆိုလို့ရှိလို့ရှိရင်သူကခွန်ရဆန်ဆန်လေးဆက်ဆက်လာခြင်းထွက်လာခြင်းမှာခွန်ရလေးဆို base တန်လူခြင်းတက်ကအဲ့တော့ကိုတော်တော်အခက်အခဲဖြစ်ခဲ့တချင်းနာမည်ကစ္စာမိဟို Indian style လေးပေါအောင်တီးထားတာအဲ့ဒါလည်းနောင်ကြုံရင်တော့ပြောမှာပါနော်ခုနကပြောတဲ့ဒစားပြင်ဆိုတဲ့တချင်းလေးကိုလည်းနောက်တုံးသက်ပြခြင်းပါတုံးသက်ဆိုတော့ဟာငါဘလို့စူနိုင်ခဲ့တော့ငါဘလို့တော်တော်ပြောမှမဟုတ်ပါဘူးတော်ဘူးတော်မှမတော်တော့เนาะဘယ်ပြောမလဲဆိုတော့ပြောချင်တာဟောဘလို့ instrument တွေကိုတုံးပြီးဘလို့ arrange လုပ်ထားရတယ်ဆိုတော့ကိုဂီတာမှုတောင်နေဘလို့လုပ်ထားတာဆိုတာလေးကိုပဲအဲ့စက်မိနေတဲ့ဒစားပြင်းနဲ့ပြောပါဦးမယ်နောက်တစ်ချိန်ကြရင်အဲ့တော့ဟို base ပေါ့เนาะပြောတော့ဟို base ရောင်းရလဲပြောပြပါပြီအနေဆုံးဆိုလို့ရှိရင်သူပုံမှန်ဆိုရင် base မှာ E2 ကနေ E4 ဒီထက်တော်တဲ့လူတွေ C2 ကနေ G4 လေ့ကျင့်ထားပြီအဲ့ရတယ်အဲ့အတန်မှာသူကသွင်ပြင်းကြံရင်တော့ရှိတာပေါ့သူကာရက်တာတွေရှိတာပေါ့ကိုယ်အတန်မျိုးစားကိုဟိုဆုံးဖြတ်ဖို့အချက်ကြီးစဉ်းစားတဲ့ခါမှာ vocal range တခုတွေနဲ့ဆုံးဖြတ်တာတော့မဟုတ်ပါဘူးအတန်ရဲ့အရေးသူအဲ့အောင်ခုနပြောတာလीဒီဆိုတော့ဌာနာလားဒရိထုံးလားဇူဝေဆိုတာဖြစ်တယ်ဆိုတဲ့ဟာဒီမှာအဲ့ဒီ range တခုတွေကြီးဆုံးဖြတ်တာမဟုတ်ဘူးအတန်အရေးသွင်းတဲ့အတန်ရဲ့ကြံရင်လက္ခဏာတွေပါထည့်တွေ့ရတယ်ဒါပေမဲ့အခုအစီအစဉ်မှာတော့ဒီ vocal quality တွေ characteristic တွေပါထည့်ပြောနေမိနစ်တွေအရှိကြီးဖြစ်သွားမှာเนาะအခုတော့မှပြောနေတာအဲမနေ့တော့မိနစ်20လောက်ဖြစ်လို့မထင်ဘူးအဲ့တော့ဟိုတီးတဲ့ကတ်တလူလေးနောက်ထပ်အစီအစဉ်လေးတစ်ခုထပ်ပြောမယ်เนาะအဲ့လိုမျိုးကွန်မန့်မှာရေးပြီးတော့တောင်းဆိုကြည့်ပေါ့ဟိုနားတော်ကျင်တယ်ဆိုရင်အဲ့လိုစိတ်ဝင်စားတဲ့လူရှိတယ်ဆိုတော့ပြောမယ်အဲ့တော့ကိုယ့်အတန်ကော်ဖီကိုတီးဖို့ဘာဖြစ်လို့ရေးကြည့်ကြလဲစပြီးတော့ဒီ program လေးမှာစပြောကြရလို့ပဲဟိုကီးချိန်နဲ့ပြဿနာကျော်လွန်နိုင်မှုတွေကိုယ့်အတန်ကော်ဖီကိုတီးဖို့လိုတယ်နောက်တီးရတဲ့အတွက်လက်ဆဆုံမဲ့အဆိုရှင်တယောက်တည်းဘလို့တချင်းနေရင်သူ့တည်းအကောင်းဆုံးဖြစ်မလဲဆိုတော့လည်းသူဆုံးဖြတ်လို့ရတယ်ကီးချိန်နဲ့ပြဿနာလည်းမကောင်းဘူးမကောက်ကိုအကောင်းဆုံးဆိုနိုင်တဲ့နှုတ်တွေကိုလည်းနားလည်နေလိမ့်မယ်။ငါတော့ဒီလောက်ဆိုရင်တော့အတန်းမရတော့ဘူး။နည်းနည်းရိုင်းကျင်နေပြီ။အဲ့တော့ကြိုးစားဆိုရင်တော့ရမှာပါ။ဒါပေမဲ့အဲ့ဒီလေးချက်မှပဲငါကတ်ပြီးအေးရေးပြတ်သွားတော့ဘာဖြစ်လဲ။အတန်းထိမှာဆိုတော့အဲ့ဒါလေးကိုစဉ်းစားအောင်ပါနော်။အဲ့တော့ကိုယ့်အတန်းကိုသိရမယ်။အဲ့တော့ဟိုပြီးတော့အဲ့လိုမျိုးကိုယ့်ရဲ့ဒီအတန်းအုပ်စုကိုသိနေတဲ့ကိုကဟိုအမှုပညာရှင်တယောက်အနေနဲ့ထူးခြားတဲ့ဘလို့အတန်းမျိုးရှိတယ်ဘလို့တချင်းမျိုးနဲ့ live ဖြစ်မှာဆိုတာရှာဖို့တအားလွယ်သွားလိမ့်မယ်။အကောင်းဆုံးရလကတော့ကိုယ့်ရဲ့ဟိုတဘာဝကြကြရှိနေတဲ့အတန်အကွာဝိတ္တရတချင်းတွေကိုဆိုအကွာဝိပြင်ထွက်ပြီးဆိုတာကအတန်ထွက်မလာတယ်လို့အတန်လည်းနာစေနိုင်တယ်အတန်ကျိုးတွေပြည့်စည်တာ
အသံမင်းဆိုင်အောင်ကျမ်းမာရေးထိတာလည်းဖြစ်စေတယ်မြန်မာပြည်မှာလည်းအတန်အိုးတွေအတန်ကျိုးတွေထိတဲ့အစုအဆင်တွေရှိတယ်နာမည်ကြီးတွေရောရှိတယ်ရှိလို့အထူးအခုတွေထွက်ပြီးတော့ဟိုထွက်ရှာပြီးတော့ပြပထွက်ကူပါတယ်ဟာရှိတယ်တတိထားနော်တတိထားပေါ့ရှိခဲ့တယ်မျိုးသားလည်းရှိခဲ့ဘူးလေမျိုးသမီးလည်းရှိခဲ့ဘူးလေဒါကသူတို့ကိုကြီးကိုယ်တိုင်ဆိုတော့နာမည်တော့တမပြောတော့ဘူးဒါပေမဲ့ပြည်သက်တွေတော့များလည်းသိနေကြပါတယ်ဘယ်လိုဆိုရဲဟိုထိုင်းသွားပြီးတော့ဒီ note ဖြစ်လို့သွားချစ်ရတယ်ဆိုတော့မျိုးအတန်အိုးထိသွားလို့ဆိုတော့ကြီးကတော့ပါချစ်တယ်ဆိုတော့မျိုးတွေတော့ဒါတော့သိနေကြပါအဲ့တော့ကိုယ့်ရဲ့ range ကိုကိုနားလည်နေတယ်ဆိုရင်တက်တောင့်တက်တန်နေတယ်ဆိုလို့ရတယ်အဆူစွမ်းရည်ကိုလည်းပိုချက်ထနိုင်တယ်အဲ့ဒီကကျတော့စိတ်ခံစားမှုလည်း expression လို့ပြောတာပေါ့နော်ပိုထက်နိုင်တာပေါ့ထက်နိုင်တဲ့က note တွေရဲ့ရည်သွေးတွေလည်းတိုးနိုင်တယ်နောက်ပြီးတဲ့အခါကျတော့ဟို breath control တွေလည်းဟိုမြင့်နိုင်တယ်နောက် dynamics တွေအပါဝင်တခြား niche တွေတည်းဖန်တီးလို့ရတာပေါ့ဘာလို့လဲကိုကကိုဟာအတိုင်းတော်ကိုသိနေတော့ဒါဒီဖန်တီးဖို့ easy ပဲလေအဲ့ဒါကြောင့်ဒီ range ကိုသိနေအောင်အရင်လို့အဲပြီးတော့ range ကြော်ဆူခြင်းရောဘယ်လိုလုပ်မလဲပြာဆိုရင်ကျော်နိုင်တဲ့အဆင့်ရောက်လာအောင်တဖြည်းဖြည်းပြင်ယူအဲ့ဒါပဲပြောရမှာပေါ့နော်အဲ့တော့အခုပြောချင်တာ vocal range ကိုဘယ်လိုရှာမလဲဆိုတော့အဲတန် type 6မျိုးရှိတာဘယ် note တွေကြားထဲမှာရှိရလဲဆိုတာလေးဘူးတရားလေးကိုပြောရင်းနဲ့ဒီနေ့ဒီစီစဉ်တို့ကိုအဆုံးသတ်လိုက်ပါတယ်အဲ့တော့ channel လေးပေါ်မှာဒီအခုပြောသွားတဲ့ပုံမှာစိတ်အခက်မတင်ဖြစ်တာမျိုးတွေမရှိဘူးစိတ်နောက်ရှက်ဖြစ်တာမျိုးမရှိဘူးဆိုရင်တော့ like share နဲ့ subscribe လေးလုပ်သွားပေးပါဦးနော်အားလုံးတရားနဲ့ဆန္ဒမှန်သမျှပြည့်ကြပါစေ။